အားရပါတယ်မစုံနေပါဘူး။ပြည့်စုံသောကျွန်တော်မျိုးကိုနေ့စတိုင်းမှာတော့ပတ်အားပြီးဝိညာဉ်တော်လေးဖေးမှပို့ဆောင်ပြီးကျေးဇူးတင်တယ်။ဒီနေ့ညမှာလည်း FCA မှာတော့တာမရှိတဲ့ညီကိုမောင်နှမများနဲ့သူပိတ်တာဟာရဖွဲ့ရတော့ကြောင့်ကျေးဇူးတင်တယ်။ဒီတော့ဘုရားတော်နဲ့ကိုယ်တော်ကောင်းချီးပေးပါ။အစေခံပြီးကျွန်တော်ကိုတုံးပေးပါ။ကျမ်းစာပြောင်းစတိုင်းနဲ့ရှင်းလင်းသိကြတော့ဒီနေ့ကြားနာမယ့်နှုတ်ပတ်တော်ဒီနားလည်နိုင်စီပါကြောင်းလက်တော်နဲ့အဲ့တဲ့အခါယေရှုခရစ်တော်မှာအားဖြင့်ဆုတောင်းဆက်ခံနေကြပါ၏အာမင်ဆာလံ30ပုံပိုက်နေခန်းနေကကိုယ်ကူရအောင်ထာဝရဘုရားအလောကိုရောကိုဘူးစားတော်ဘုရားရင်စီမံနေဆိုတော့ကျမ်းစာထဲမှာပြောတဲ့အခါအမှုရာကိုပြောတဲ့အခါမှာတရားနဲ့ကြောက်ဒီမှာပေါ့တချို့ကဝေကြီးစံပြရရှိနေတချို့ကအကြောင်းမျိုးကြောင့်တော့ကိုဖြစ်ချင်တာဖြစ်တာကိုကိုယ်ကကျွန်တော်ဆိုဒီမှာထိုင်နေလို့တက်ရတဲ့နိုင်ငံကြီးစင်တဲ့နော်အားလုံးကဒီပိုင်ထားကြတယ်ပြောချင်ထားကြတယ်တချို့တွေလမ်းစာမမြင်နိုင်တဲ့အခြေအနေရှိတယ်တချို့တွေမျောလိုက်လို့မဖြစ်တဲ့အခြေအနေရှိတယ်ဒါပေမဲ့ဒီအရာတွေကကျွန်တော်တို့ရဲ့ oneness ရာဒီစိတ်သက်စရာမဟုတ်ဘူးဒီအမှုရာအားလုံးကိုကျွန်တော်တို့အသက်ရှင်တဲ့ဘုရားခင်စမှာအဲ့ဒါလည်းဆိုရင်ဘုရားကပဲတာဝန်ယူတာဖြစ်တယ်။ရရှိနာတိုင်းဘုန်းကြီးပါလေ။ဒါကြောင့်ဒီနေ့ကျွန်တော်အားပေးခြင်းတယ်။ဒီနေ့မှာဘုရားခင်ကဒီလာဖို့ပေါ့။ဘုရားခင်ကျွန်တော်တုံ့ပြန်နေရတယ်ရှိတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်မျိုးသမီးက9လပိုင်းမှာဝိမေလို့ဆရာကသူကပြောတယ်။9လပိုင်း9ရက်နေ့10ရက်ကြာမှာဝိမေလို့ပြောတယ်။ဆရာဝန်ကြီးမှန်းတာနဲ့ဝိတာလည်းတခြားစီပဲ။ဘာလို့၄လပိုင်း23ရက်မှာဝိသွားပြီ။